ညချမ်းပါရှင်။ည7နာရီသတင်းတွေကိုကျမရွှေစင်ဝင်နဲ့ကျမမျက်စုံမုံတို့တင်ဆက်ပေးတော့မှာဖြစ်ပါတယ်။တင်ဆက်ပေးဖို့ရွေးချယ်ထားတဲ့သတင်းတွေကတော့အလဲတန်းပြရာဒူးအတွက်ပွဲလွန်တင်တဲ့တွေခေါ်ယူနေတဲ့သတင်းအပြင်စိတ်ဝင်စားဖွယ်ပြီးရင်းသတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ရှင်။အလဲတန်းပြကျောင်းဆရာဆရာမအလို့အတွက်မာတီမီဒီယာအတက်ပညာဘွဲ့လွန်ဒီပလိုမာပညာရေးသင်တန်းကိုအခုလ10ရက်နေ့ကနေ22ရက်ထိရှောက်ထားနိုင်တယ်လို့သတ်မှတ်ထားပါတယ်။ဒီလျှောက်လွှာတွေကိုသက်ဆိုင်ရာမြို့နယ်ပညာရေးမှုရုံးတွေမှာတင်သွင်းရမှာပါ။သင်တန်းတက်ရောက်ခွင့်စာမေးပွဲကိုဧပြီလ4ရက်မှာရေးဖြည့်ဖြည့်ဆိုးရမှာဖြစ်ပြီးလူရဲဖြည့်ဆိုးမှုကိုမေလ5ရက်နေ့မှာဖြည့်ဆိုးရမှာပါ။ဖြည့်ဆိုးရမယ့်စာစစ်ဌာနတွေကတော့ရန်ကုန်ပညာရေးတက္ကသိုလ်နဲ့စကိုင်းပညာရေးတက္ကသိုလ်တို့ဖြစ်ပါတယ်။သင်တန်းကာလကို2019ခုနှစ်ဇွန်လ5ရက်ကနေ2018ခုနှစ်ဧပြီလအထိ10လကြာတက်ရောက်ရမှာဖြစ်တယ်လို့ပညာရေးဝန်ကြီးဌာနကထုတ်ပြန်ကြေညာထားပါတယ်ရှင်။နှလုံးခွဲစိတ်မှုပြုလုပ်ခဲ့တဲ့ရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးဖြိုးမင်းသိန်းဟာနောက်ထပ်တစ်ပတ်လောက်ကြာရင်စိတ်ရုံကဆင်းတော့မှာပါ။တက်ထားတဲ့ပိုက်တွေကိုဖြုတ်ပြီးအသက်ရှူလေ့ကျင့်ခန်းပြုလုပ်နေကလမ်းလျှောက်နိုင်ပြီဖြစ်တယ်လို့ခွဲစိတ်ကုသပေးခဲ့တဲ့နှလုံးသွေးကြောခွဲစိတ်အထုကုဆရာဝန်ကြီးပမောက်ခအောင်ရဲဦးကနိုင်ငံပိုင်သတင်းစာကိုပြောကြားထားပါတယ်။ဦးဖြိုးမင်းသိန်းဟာမွေးရပါနှလုံးအဆုတ်ရှင်မလုံခြင်းနဲ့ဆိုင်တဲ့သွေးကြောမှကြီးကြီးနေတာကြောင့်အခုလ5ရက်ကရန်ကင်းကလေးစစ်ရုံကြီးမှာအင်္ဂလန်နိုင်ငံကနှလုံးသွေးကြောခွဲစိတ်အထုကုဆရာဝန်ကြီးပမောက်ခအောင်ရဲဦးနဲ့မြန်မာနိုင်ငံကပမောက်ခဆရာဝန်ကြီးတွေပူးပေါင်းပြီးခွဲစိတ်ကုသပေးခဲ့တာပါ။ဦးဖြိုးမင်းသိန်းဟာနှလုံးခွဲစိတ်ဖို့အခုလာလီရက်ကတာဝန်တွေကနေခိတ္တခွင့်ယူထားပြီးသူ့ရဲ့နေရာမှာလုံခြုံရေးနေနေစိတ်ရဝင်ကြီးဗိုလ်မှူးကြီးတရားထုံးကတာဝန်ယူထားပါတယ်ရှင်။အမျိုးသမီးနဲ့ဆဲကျော်သက်အမျိုးသမီးတွေအတွက်ဦးစားပေးလုပ်ငန်းအစီအစဉ်တွေကိုပြည်နယ်၄ခုမှာဆောင်ရွက်တော့မှာပါ။ Women and Girls First Initiative ဆိုတဲ့အဲ့ဒီစီမံချက်ကိုရခိုင်၊ကချင်၊ကရင်နဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာလှုပ်ဆောင်သွားမှာပါ။ဒီလိုလှုပ်ဆောင်ရမှာဆက်ဆက်ဌာနဆိုင်ရာအဖွဲ့အစည်းတွေ UNFPA တို့နဲ့ပူးပေါင်းပြီး2018ခုနှစ်အထိအကောင့်ထဲပေါ်ဆောင်ရွက်သွားမှာဖြစ်တယ်လို့လူမှုဝန်ထမ်းကယ်ဆယ်နေပြည်နယ်နေရာချာထားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာဝင်းမြတ်အေးကပြောပါတယ်။မနေ့ကနေပြည်တော်မှာကျင်းပတဲ့ Women and Girls First Initiative စီမံချက်ရှင်းလင်းပွဲမှာပြောကြားခဲ့တာပါ။အခုဆောင်ရွက်မဲ့စီမံချက်ဟာအမျိုးသမီးများဖွံ့ဖြိုးတိုးတက်ရေးဆိုင်ရာအမျိုးသားအဆင့်မဟာဗျူဟာစီမံကိန်း 2013-2022 မှာပါရှိတဲ့လုပ်ငန်းဧရိယာ5ရပ်ကိုဖော်ဆောင်တာဖြစ်တယ်လို့ဆိုပါတယ်ရှင်။ကုန်စည်သေးယူပို့ဆောင်ရေးနဲ့ဖြန့်ဖြူးရေးကဏ္ဍကိုအလုတ်လျှောက်ထားသူအရေးအတွက်အခုနှစ်မှာစဲစားမြင့်တက်လာပါတယ်။အွန်လိုင်းကနေကဏ္ဍသီးသီးကိုအလုတ်ကန်လျှောက်ထားကြသူစုစုပေါင်း 28,000 ကျော်ရှိခဲ့ရာကုန်စည်သေးယူပို့ဆောင်ရေးနဲ့ဖြန့်ဖြူးရေးကဏ္ဍကိုလျှောက်ထားသူအများဆုံးဖြစ်လာခဲ့ပါတယ်။လျှောက်ထားသူအရေးအတွက်ပိုးမြင့်လာပြီမဲ့လုပ်ငန်းခွင်တွင်အတွေ့အကြုံရှိပြီးလုပ်ငန်းကျွမ်းကျင်တဲ့ဝန်ထမ်းမရရှိနိုင်သေးတဲ့လိုအပ်ချက်များပြားနေစေဖြစ်တယ်လို့အွန်လိုင်းအလုတ်ကန်ရှာဖွေရေး website ဖြစ်တဲ့ work.com.mm ရဲ့ထုတ်ပြန်ချက်မှာပါရှိပါတယ်ရှင်။ပြည်ရင်းသတင်းတွေကိုတင်ဆက်လို့ပြီးပါပြီဆက်လက်ပြီးတော့နိုင်ငံတကာသတင်းတွေကိုမျက်စုမောင်းတင်ဆက်ပေးဦးနော်ကျေးဇူးပါရွှေစင်ကြီးနိုင်ငံတကာသတင်းတွေပမာကတော့အိန္ဒိယနိုင်ငံမှာပညာရေးဝန်ဆောင်မှုလုပ်ငန်းတွေဟာစီးရက်ကအလွန်ကြီးမားနေတဲ့သတင်းအပါအဝင်အခြားစိတ်ဝင်စားဖွယ်နိုင်ငံတကာသတင်းတွေကိုတင်ပြပေးတော့မှာပဲဖြစ်ပါတယ်အိန္ဒိယနိုင်ငံမှာပညာရေးဝန်ဆောင်မှုလုပ်ငန်းတွေဟာစီးရက်ကအလွန်ကြီးမားနေတယ်လို့BBC သတင်းမှာဖော်ပြထားပါတယ်။နိုင်ငံရဲ့မြို့ကြီးတွေမှာမူဂျိုကလေး85ရာခိုင်နှုန်းနဲ့ထက်တန်းကျောင်းသား95ရာခိုင်နှုန်းကျော်ဟာကျောင်းစာသင်ချိန်ပြင်ပမှာတူရှင်လိုအပိုချိန်သင်တန်းတွေထပ်မံတက်ရောက်နေကြရပါတယ်။ထက်တန်းကျောင်းသားတွေအတွက်ကတော့အဲ့ဒီလိုကျောင်းစာသင်ခန်းပြင်ပမှာအခကျင်းငွေထပ်မံအကုန်ကျခံပြီးပညာတွေထပ်မံသင်ယူနေရတာဟာတက္ကသိုလ်ကောင်းကောင်းတစ်ခုကိုဆက်တက်နိုင်မှုလို့ဆိုပါတယ်။ဒါပေမဲ့အဆိုရမဟုတ်တဲ့ပြင်ပစာသင်ခန်းတွေမှာပညာသင်ရတာဟာကုန်ကြစိတ်အလွန်များပြားပြီးတချို့မိသားစုတွေအတွက်ဒါဟာမနိုင်ဝင်ထမ်းနေရသလိုဖြစ်တယ်လို့ဆိုပါရယ်။ပညာရေးအတွက်ငွေကုန်ကြေးကျခံနိုင်တဲ့ကျောင်းသားကလေးသူငယ်တွေရဲ့မိဘတွေအတွက်ကတော့ပုဂ္ဂလိကပညာရေးဝန်ဆောင်မှုတွေဟာတကယ်အရေးပါတဲ့စီးပွားရေးလုပ်ငန်းတွေဖြစ်တယ်လို့သတင်းမှာဖော်ပြထားပါရယ်ရှင်။ Google ဤပညာကုမ္ပဏီကြီးရဲ့ဉာဏ်ရည်တုဤပညာဟာကင်ဆာရောဂါကိုဆရာဝန်တွေထက်ပိုမိုမြန်ဆန်စွာထုတ်ဖော်နိုင်မယ်လို့ဆိုပါရယ်။ယောဂဗိဒပညာရှင်တွေက Google ရဲ့အမကန်လှတဲ့ဉာဏ်ရည်တုဤပညာကိုအသုံးပြုပြီးကင်ဆာယောဂါရဲ့အဖြစ်ကိုရှောက်ဖွေဖော်ထုတ်ရမှာတာမန်လူသားဆရာဝန်တဦးထက်ပုံမတိကျပြည့်စုံတဲ့အဖြစ်ကိုထုတ်ဖော်ပေးနိုင်မယ်လို့ဆိုပါရယ်။ယောဂဗေဒပညာရှင်တွေကခုလက်ရှိမှာတော့အဲ့ဒီနည်းပညာကိုအသုံးပြုပြီးလူခန္ဓာကိုအစိတ်ပိုင်းတစ်ခုကနေနောက်ထပ်အစိတ်ပိုင်းတစ်ခုကိုကင်ဆာဆဲတွေကူးစက်ပြန့်နှံ့သွားတဲ့နေ့ပတ်သက်ပြီးရှောက်ဖွေလေ့လာမှုတွေပြုလုပ်နေပါရယ်။
အဲ့ဒီရှာဖွေတဲ့လုပ်ငန်းစဉ်မှာအထူးကျွမ်းကျင်တဲ့ခန္ဓာဗီဒပညာရှင်တွေနဲ့လုံလောက်တဲ့အချိန်ပေါ်မှာလို့အမှာဖြစ်ပြီးအမှားတစုံတရားလေးရှိနိုင်တယ်လို့ လူနေရက်ွက်တွေအတွင်းပေးဝေတဲ့ရှည်တွေကိုပြုပြင်ထိန်းသိမ်းရကအခုလိုပန်းရောင်ဖြစ်ပြောင်းလဲသွားခဲ့တာလို့တာဝန်ရှိသူတွေကပြောပါရယ်ရေမှာလိုအပ်တာထပ်ပို့ပြီးပြောင်းဝင်နေတဲ့တန်တန်းနဲ့ ဒါပေမဲ့ကမ္ဘာ့ကျန်းမာရေးအဖွဲ့WHO ရဲ့ပြောဆိုချက်အရပိုတက်ဆီယမ်ပါမန်ကနေဟာအရေးပြပူဆက်ပူလောင်တာမျိုးဖြစ်ပေါ်စေနိုင်တယ်လို့ BBC သတင်းမှာဖော်ပြထားပါတယ်ရှင်။တန်တန်းရဲ့ပြစ်ခတ်မှုတွေကိုစုံစမ်းထောက်လှမ်းနိုင်မဲ့နည်းပညာကိုအမေရိကန်ရဲ့မြို့ကြီးတွေမှာစတင်အသုံးပြုနေပါတယ်။ တရားဥပဒေစိုးမိုးရေးအေဂျင်စီတွေအနေနဲ့ဒီစနစ်ကိုအသုံးပြုပြီးတနက်ကအကြမ်းဖက်မှုတွေကိုအများဆုံးကင်တွယ်ဖြေရှင်းနိုင်မယ်လို့ဆိုပါတယ်။ရှူးစပေါ်တာလို့ခေါ်တဲ့ပြစ်ခတ်မှုထောက်လှမ်းရေးကိရိယာတွေကိုလမ်းမေးတက်တိုင်တွေနဲ့အဆောက်အဦးခေါင်ပိုးတွေမှာတက်ဆင်ထားတာဖြစ်ပါတယ်။အဲ့ဒီကိရိယာတွေရဲ့အတန်လိုင်းအာယုံကစနစ်တွေရဲ့အကူအညီနဲ့အခင်းဖြစ်ပွားတဲ့နေရာတနက်ပြစ်ခတ
ဲ့တရင်မှာဖော်ပြထားပါတယ်ရှင်နိုင်ငံတော်တရင်တွေကိုတင်ဆက်လုပ်ပြီးပါပြီဆက်လက်ပြီးအားစားတရင်တွေကိုရွှေစင်ကတင်ဆက်ပေးပါအောင်เนาะကောင်းပါပြီမြတ်စုမွေတင်ဆက်ပေးဖို့ရွေးချယ်ထားတဲ့အားကစားတရင်တွေကတော့ AFC ကပ်ပြိုင်ပွဲမှာနောက်တဆင့်တက်ဖို့ခက်ခဲသွားပြီလို့မကွေးတင်းဒီပြချုပ်ကဝန်ခံလိုက်တဲ့တရင်ပြင်စိတ်ဝင်စားပွဲအားကစားတရင်တွေကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရှင်AFC ကပ်ပြိုင်ပွဲမှာနောက်တဆင့်တက်ဖို့ခက်ခဲသွားခဲ့ပြီမယ်။နောက်ထပ်ကစားမယ့်ပွဲစဉ်တွေမှာအနိုင်ရဖို့စူးစမ်းသွားမယ်လို့မကွေးတင်းဒီပြချုပ်ဦးစော်ဝင်းထွန်းကပြောပါရယ်။မကွေးတင်းဟာမနေ့ကမလေးရှားကလပ်ဂျိုဟိုအသင်းနဲ့အုပ်စုဒုတိယမြောက်ပွဲစဉ်ဖြစ်ရှင်ပြိုင်ခဲ့ရာတက်ဖက်တကူးစီသေးကြသွားခဲ့ပါရယ်။ဒီပွဲစဉ်ရဲ့ပွဲချိန်17မိနစ်မှာမကွေးတင်းနောက်ခံကစားသမားကျော်စင်လွင်ကိုအဝင်ချန်ခဲ့တဲ့အတွက်ဂျိုဟိုအသင်းကအဘူဘာကာတိုက်ရိုက်အနီးကပ်ပြထုတ်ပယ်ခံခဲ့ရပါရယ်။တယောက်ရောနဲ့ရှင်ပြိုင်ခဲ့ရပေမဲ့ဂျိုအသင်းဟာပထမပိုင်းမှာဥဆောင်ကိုသွင်းယူနိုင်ခဲ့ပြီးမကွေးအသင်းအတွက်ခြေပါကိုကိုပွဲပြီးကန်ဒီမှာတိုက်စစ်မှုဆယ်လာကသွင်းယူခဲ့ပါတယ်ဂျိုဟိုအသင်းရဲ့နီးပြကတော့ရမတ်တမတ်ကသူတို့အတွက်ကျင်းနဲ့ဆရာမရှိပေမဲ့အုပ်စုတက်ဖို့ယုံကြည်မှုအပြည့်အဝရှိပြီးမစိုးရိမ်ဘူးလို့ဆိုပါတယ်။အုပ်စု F ပွဲစဉ်နှစ်ပွဲရှင်ပြိုင်ပြီးချိန်မှာတော့ Global အသင်းကရမတ်6မှတ်နဲ့အုပ်စုပထမဂျိုအသင်းကရမတ်4မှတ်နဲ့ဒုတိယမကွေးအသင်းကရမတ်တမတ်နဲ့တတိယဘိုအန်းအသင်းကတော့ရမတ်မရသေးဘဲအုပ်စုနောက်ဆုံးနေရာမှာရပ်တည်နေတယ်လို့သိရပါတယ်ရှင်။company အသင်းအတွက်ပြန်လည်ကစားပေးဖို့နှိစက်နေပြီလို့ Man City အသင်းနီးပြ Guardiola ကပြောပါရယ်။ဒဏ်ရာပြဿနာတွေကြောင့်ကြံ့ခိုင်မှုပြေဝဖို့ရုန်းကန်နေရတဲ့ company ဟာအခုနှစ်ဘောလုံးရာသီမှာ Man City အသင်းအတွက်6ပွဲသာပါဝင်ကစားထားပါရယ်။ Guardiola ကသူတို့ရဲ့အသင်းကောင်းဆောင်ဟာအခုပတ်တွင်အသင်းနဲ့နှစ်ကြိမ်လေးတင်ကန်ဆင်ခဲ့ပြီးမကြာခင်မှာပါဝင်ကစားနိုင်မယ်လို့ဆိုခဲ့ပါရယ်။ company ဟာ January 28ရက်နေ့ကရှင်ပြိုင်ခဲ့တဲ့ Palace အသင်းကို3ဂိုးပြတ်နဲ့အနိုင်ရခဲ့တဲ့ FA Plus သဒ္ဒတာဆင့်ပွဲစဉ်မှာအသင်းအတွက်နောက်ဆုံးပါဝင်ကစားပေးခဲ့တာဖြစ်တယ်လို့စပေါ်မိုးသတင်းမှာဖော်ပြထားပါတယ်ရှင်။ West Ham အသင်းဟာအခုနှစ်ရာသီမကုန်ခင်မှာနီးပြဘီလစ်ကိုတက်တန်းတိုးစာချုပ်ထုတ်ဆိုဖို့စီစဉ်နေတယ်လို့စပေါ်မိုးသတင်းမှာဖော်ပြထားပါတယ်။ West Ham အသင်းဟာစိုးရတဲ့ရလဒ်တွေနဲ့ရာသီစတင်နိုင်ခဲ့ပေမဲ့နောက်ပိုင်းမှာအသင်းရဲ့ခြေစွမ်းဟာတိုးတက်လာပြီးရလဒ်တွေလည်းကောင်းမွန်လာတဲ့အတွက်နီးပြဘီလစ်ကိုတက်တန်းတိုးဖို့ပြင်ဆင်လာပါတယ်။2015က West Ham အသင်းကိုစတင်ကင်တွယ်ခဲ့တဲ့ဘီလစ်နဲ့အသင်းတို့ချုပ်ဆိုထားတဲ့စာချုပ်တက်တန်းဟာ15လကျန်ရှိနေသေးတယ်လို့သတင်းမှဆိုထားပါတယ်။ London Club ဟာအခုပတ်မှာတော့ Premier League ပွဲစဉ်ဖြင့်ဘုံမောက်အသင်းနဲ့ရှင်ပြိုင်ရမှာဖြစ်ပါတယ်ရှင်။သတင်းလေးကိုဒီမှာပဲရှင်းသားပါမယ်။မနက်ဖြန်မနက်ရှင်းနိုင်မှလည်းသတင်းစီစဉ်အစ်တွေကိုဆက်လက်ထုတ်လွှင့်တင်ဆက်ပေးတော့မှာပဲဖြစ်ပါတယ်။ကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးရှင်လန်းချမ်းမြေကြပါစေရှင်။